မအလာရုရှားကဥပဒေပညာရှင်တွေပါခေါ်ပြီးတော့မှဥပဒေတွေပါပုံတူကူးမဲ့အနေထားရှိနေတဲ့လို့မြင်နေရတယ်။အဲတော့ရုရှားရဲ့ဥပဒေတွေပုံတူကူးယူပြီးအာဏာရှင်စနစ်တကယ်များတာလို့ဟိုတော့မဆာလာခစ်တက်တောင်ဆိုးသွားမဲ့အနေထားကြုံရမဲ့အနေထားပါပါ။အဲတော့တပည့်တော်တို့ငယ်တုန်းကမှတ်မိတယ်မဆာလာထုတ်ပေးတဲ့စာအုပ်လေးယူပြီးမှတမဆိုင်မှာသွားတန်းစီပြီးဆံလေးစီလေးနော်ရွှေဝါစပ်ပြာလေးနဲ့ခွဲတန်းကြလေးတွေနဲ့တော်တော်ထုတ်တယ်ရတဲ့အနေထားဘလောက်ထိခစ်ကိုတချိန်တို့တိုးတက်နေတဲ့ခစ်မှာလက်တွေ့ဖြစ်ဘာဖြစ်လဲဆိုလပိုင်းအတွင်းမှာကြည့်လိုက်လေအခုဒါစီပြက်မီးပြက်မီးပြက်ပြီးစီပြက်ပြီးဆိုတော့မှဒီအင်ဂျင်နဲ့ထဲမစီတော့မှပါမစ်ခွင့်ပြုခွင့်ယူပြီးတော့မှထောက်ရမယ့်အနေထားရောက်နေပြီဆိုတော့တိုင်းပြည်ရဲ့လူတွေဒါစဉ်းစားကြည့်ဖို့တော့အတော်ကောင်းပြီပါနော်အဲ့တော့တော်လှန်ရေးမှာငါတို့ဘယ်နေရာကပါမလဲဒါအရေးကြီးလာပြီတဦးတယောက်တည်းငါမထီသေးလို့အဆင်ပြေပါသေးတယ်ဆိုတာဒါကြာရင်တဖြည်းဖြည်းနဲ့သိလာမှာပါသိလည်းသိရောဟာငါလည်းထီပြီဟာလည်းလှုပ်ရောထခုံထွက်မစိုးမထွက်နိုင်ဖြစ်ဆန့်ဆန့်ရင်ဖြစ်နေမယ့်အနေထားရှိနိုင်တယ်ဒါရီယာကိုဉာဏ်ပညာဦးစီးပြီးတော့မှသိချာတွေးခေါ်တတ်ဖို့လိုတယ်။ကိုတယောက်တည်းချမ်းသာနေလို့လုံးမဖြစ်ဘူး။ကိုရဲ့တရွာလုံးတရက်လုံးတမြို့လုံးတနေလုံးတနိုင်ငံလုံးချမ်းသာမှသာနဲ့ချမ်းသာအစ်စ်မှာ။အဲ့တော့ကိုကိုယ်တိုင်ကွက်ပြီးချမ်းသာတဲ့ပုံစံမျိုးနေရင်တော့လည်းဒါအတ္တကြီးတဲ့လူလောဘကြီးတဲ့လူလို့သတ်မှတ်လို့ရမှာပေါ့။အဲ့တော့တတိတော်တို့ရင်ကုတ်ထုံမှာဘုရားဟောထားပြီးသားအန္တတုတ်လူသုံးမျိုးစုံလုံးကန်တစ်ဖက်ကန်အဲ့တော့စုံလုံးကန်ရယ်တစ်ဖက်ကန်ရယ်နှစ်ဖက်လုံးကောင်းတယ်ဆိုရယ်လူသုံးမျိုးအကြောင်းပြောသွားတာအဲ့တော့စုံလုံးကန်ဆိုတဲ့လူကိုယ့်ရဲ့လက်ရှိအနေအထားလည်းကိုမသုံးသပ်နိုင်မသိမြင်နားမလည်ဘူးဘယ်လိုဖြစ်မယ်ဆိုတာမတွေးခေါ်တတ်တဲ့လူအဲ့တော့ကန်းနဲ့ဆိုတာညံမျက်စိကန်းတော့ဆိုလိုတာပါအဲ့တော့မြက်ကန်းတယောက်ကကန်းရင်စန်းတဝါးဝါးနဲ့သွားအဲ့တော့ညံမြက်လုံးကန်းနဲ့ဆိုတော့စူးစမ်းစင်ကျင်သုံးသက်ဆုံးဖြတ်နိုင်တဲ့စွမ်းရည်မရှိတာအဲ့တော့ကိုယ့်ရဲ့လက်ရှိပစ္စုပန်လည်းမသိဘူးနောင်အနာဂတ်လာလတန့်ကိုလည်းမသိတဲ့ပုံကိုမျိုးစုံလုံးကန်းလို့ခေါ်တာအဲ့တော့အကန်းကဘာထက်အကန်းနိုင်ငံတော်လို့ဖြစ်နေမလားလို့ပဲဒါဆိုချင်တာပါအဲ့တော့တဖက်ကန်းဆိုတာကြောင့်ဘယ်လိုလူမျိုးလဲဆိုတော့ကို့အတွက်ပဲတည်တယ်ကို့အတွက်ပဲကြည်တယ်သူများအတွက်ထဲမတော့အခုကောင်းစားဖို့ပဲငါတပုတ်ထဲနဲ့အခုလက်ရှိချမ်းသာဖို့ပဲနောင်ခါလာနောင်ခါစေနောင်ဘာမှမသိဘူးနောင်အတွက်လည်းမစင်စားဘူးဒီလိုမျိုးလူအတ္တတဲ့အဲ့တော့တဖက်ဆွန်းရောက်တဲ့လူအတ္တမျိုးတွေအဲ့တော့ဒီဗမာပြည်မှာအဲ့လိုလူမျိုးတွေအများကြီးရှိနေသေးတယ်လို့တပည့်တော်တို့ယူဆလို့ရတယ်။အဲ့တော့ဇုံလုံးကန်းနေစစ်အာဏာရှင်အကြိုက်ပေါ့။အဲ့တော့ဒီလိုဇုံလုံးကန်းဖြစ်အောင်လဲသူတို့ဟာဥနေဝင်မဆလအာဏာသိမ်းပြီးမဆနာအာဏာရပြီးတော့စနစ်တကျပညာရေးတွေစနစ်ကျဖျက်ဆီးခဲ့တာ။တွေးခေါ်စဉ်းစားတတ်တဲ့စာပေပညာအကုန်လုံးအာမပေးဘူးဖြုတ်ချတယ်ရိုးနှိမ့်တယ်နိုင်ငံတကာမှာကအဲ့ဒီပညာရက်ကိုထိတ်တင်တဲ့အချိန်မှာသူတို့ကအောက်ထဲစိုက်ထားပေးတယ်။အဲ့ဒီပညာနဲ့ရလာရင်သူကအလောက်ကစနေရမပေးဘူးလူတန်းစိမ်မထား။ဒီလိုဖြစ်အောင်အဲ့တော့တနည်းအားဖြင့်မြောက်ကိုရီးယားအဆင့်မရောက်သွားတာပဲရှိတာ။လောက်ခဲ့တာတော့အဲ့လိုလောက်ခဲ့။ဒါကြောင့်အဲ့လိုရတဲ့ generation 20 30ရောက်တဲ့အချိန်မှာတိုင်းပြည်ကလူတော်တော်များများကဒီအဆင့်နဲ့ဝင်သွားကြတာ။ဒါကြောင့်လည်းဒီနေ့ဒီချိန်ထိမတရားတလောက်ထိဖိနှိပ်ချုပ်ချယ်ကိုအခွင့်ရေကိုရပိုင်권ကိုတော်မှမသိတဲ့ဘဝရောက်ကုန်ကြတာဒါကြောင့်လဲအာနာရှင်ဆက်အာနာရှင်တတ်ဆိုးရှင်နေရတာဇုံလုံးကန်းနေများနေလို့ဒီနေ့ဒီချိန်ထိလဲအခုတွေ့နေရတယ်အသက်အသေးခံပြီးသွားဆိုသွားတိုက်ဆိုတိုက်နေရတာတေမယ်မှန်းလဲသိတက်နေရတာပဲဒါဘဝရလာတဲ့ဘဝဘလောက်များနှမျောဖို့ကောင်းလဲတန်တရာမှာတော့အဲ့တော့ကိုဘဝရဲ့
ကြီးပွားရာကြီးပွားချောင်းလေးတောင်မှပစ္စုပန်မခံစားရတဲ့အနေအထားမျိုးဒါစုံလုံးကန်းတယ်တစ်ဖက်ကန်းသမားကြတော့ပါလူလေတွေလို့ဆိုရမှာအဲ့တော့ငါမထိပြီးရောဆိုတာမျိုးငါစားပေါက်ချောင်းရင်ပြီးရောဆိုတဲ့ဟာမျိုးလေတနည်းအားဖြင့်အခုစကားစားနဲ့ပူတွဲနေတဲ့ခရိုနီတွေဟာမျိုးတွေပေါ့အဲ့တော့ကျန်တဲ့လူတွေဘာဖြစ်ဖြစ်ငါမထိပ်ပြီးတာပဲငါမလောက်ပြီးတာပဲအဲ့တော့ဒီလိုပုံစံမျိုးတွေလောကမှာများနေတယ်လောကမှာဆိုတာအခုကိုယ်တိုင်းပြည်ရဲ့အနေထားပါပဲတို့ဒါဗမာပြည်ရဲ့ဒေါ်လာရေးအနေထားကိုသုံးသပ်တဲ့အနေထားမှာပြန်သွားကြည့်တော့အဲ့လိုတစ်ဖက်ကမ်းလူတွေများနေတဲ့အတွက်အဲ့တော့ဘယ်လိုလူတွေကနှစ်ဖက်လုံးမြင်နေတဲ့လူတွေလဲလူကောင်းနေလဲညံအမြင်ရှိတယ်လက်ရှိအနေထားကိုလည်းသိတယ်ကြောင်အကျိုးအကောင်းဆိုးလည်းသိတယ်အဲ့တော့နောင်လာလက်တန့်ဒီအကြောင်းအကျိုးကိုမှန်းပြီးအနာဂတ်မှာဘာဖြစ်လာမယ်ဆိုတာလည်းခွဲခြားသိတဲ့လူမျိုးဒီလိုနှစ်ဖက်အမြင်ရှိတဲ့လူမျိုးကိုဒါနှစ်ဖက်လုံးမြင်တဲ့ပုံကိုလို့ဘုရားပြောပြီးသားအဲ့တော့အဲ့ဒီပုံကိုတွေကဘာတွေလုံနေကြလဲအခုအနေထားမှာပြန်ကြည့်တော်လန်ရေးလုံနေကြတာပဲအဲ့တော့တော်လန်ရေးဘာကြောင့်လုံနေတာလဲလို့မေးရင်အဲ့ဒါနံပါတ်1လက်ရှိပစ္စုပန်ရဲ့ဘာတွေခံစားနေကြရတာလဲဘာကြောင့်ခံစားနေရတာလဲဒီအကြောင်းအကျိုးတွေဒါတွေဟာမတရားဘူးပဲဒါဓမ္မပဲဒါအဓမ္မပဲခွဲခြားသိမြင်တယ်အဓမ္မကိုငါတို့ကတော့မခံနိုင်ဘူးဟေ့အဓမ္မကိုအာမပေးနိုင်ဘူးအဓမ္မကိုစန့်ကျင်ရမယ်နော်ဓမ္မဖြစ်အောင်တည်ဆောက်အောင်နော်ဓမ္မဖြစ်အောင်တို့တယ်တိုက်တွန်းရမယ်ဟောပြောရမယ်ဆိုပြီးတော့မှအလုံးလုံးနေကြတဲ့ပုံကိုယ်နောက်ဆုံးဒီလိုဓမ္မထွန်းကားရေးအတွက်မိမိရဲ့စီစဉ်ချမ်းသာနောက်ဆုံးအသက်ပါဆွေမျိုးတွေပါအကုန်စွန့်ပြီးတော့မှတော်လန်ရေးလုပ်နေတဲ့ဒီအာတမလုပ်ငန်းစဉ်ကိုလုပ်နေတဲ့ပုံကိုယ်ကဒါနှစ်ဖက်မြင်တဲ့ပုံကိုယ်လို့ပြောလို့ရတယ်။ဘာလို့ဆိုသူတို့ကညံဦးစီးနေတဲ့ပုံကိုညံရှင်နေတဲ့ပုံကိုပြစ္ဆုတ်ပံအနေထားကိုလည်းသိတယ်။နောက်အနာလာမဲ့အနာဂတ်ကိုလည်းသိတဲ့ပုံကိုမျိုးအဲ့တော့ဒီလိုပုံကိုယ်တွေဘုရားရှင်ကချီးကျူးတယ်ပညာရှိတွေပုံကိုယ်လို့ဘုရားရှင်ကသတ်မှတ်တယ်ဒီလိုပုံကိုယ်တွေနဲ့ပူပေါင်းဖို့အမိတဟဲပြုဖို့ဘုရားရှင်ကတိုက်တွန်းတော်မူတယ်ဒါဦးဇင်းတို့အင်ဂုတ်ထုံမှာလာတဲ့ပုဂ္ဂလဝတ်ကအန္ဒတုတ်ဆိုတဲ့အဲ့ဒီတုတ်လေးကိုမိတည်ပြီးပြောတာပါအဲ့တော့လူ၃မျိုး၃စားထဲမှာခုနဇုံလုံးကန်းတယ်ခုတော်လန်ရေးကာလအနေနဲ့ကြည့်မယ်ဆိုရင်ဒါမအားလာရဲ့အခိုင်းကံဘာမှမမသိဘူးသိဆိုသိရှင်းဆိုရှင်းတိုက်ဆိုတိုက်ထွက်ဆိုထွက်ဆိုတဲ့ပုံနဲ့ဒါလောကမှာတော့လူမျိုးစုံအများတန်းရှိနေတာပဲအဲ့တော့ဘာကြောင့်ရှိနေတာလဲလို့မေးလိုက်ရင်လူတွေရဲ့စိတ်ဓာတ်ဒီကွဲပြားတဲ့အတွက်လူတွေကဒန်းတူသွားညှိလို့မရဘူးသူကံနဲ့သူလာကြတယ်ဆိုတာလေဒီညံရှင်ပြီးတော့မှစဉ်းစားဆုံးဖြတ်သုံးသပ်ပြီးတော့မှလောက်ရက်တွေကြောင့်ပဲကံတွေကွာပြီးမှအကျိုးပေးတွေလည်းကွာကြတာဒါကြောင့်မို့လဲလောကမှာလူမျိုးစုံပေါ်လာတယ်အသိဉာဏ်မျိုးစုံရှိကြတယ်ညံအမှုအရင်ရှိကြတယ်အိန္ဒြေအမှုအရင်ရှိကြတယ်အဲ့တော့မာအလာတို့ကဒီတိုင်းပြည်ကိုမိမိရဲ့အလိုတူအလိုပါမိမိအုပ်စု၆ကိုင်နိုင်ရေးဆိုပြီးမှတိုင်းပြည်လုံးကိုပညာရေးနှိမ့်ချအောင်လုပ်အသိဉာဏ်တွေနှိမ့်ချအောင်လုပ်ပြီးတော့မှမိမိတို့ရဲ့အာဏာယမတ်ကြီးပြီးတော့မှလုပ်ခဲ့တဲ့ကိစ္စဟာမိမိတွေမကဘူးအဲ့တော့တိုင်းပြည်လုံးအကုန်လုံးဆင်းရဲတယ်ခုအနေထားမှာလည်းဒီလိုပဲဆင်းရဲကြအဲ့တော့ဒီဆင်းရဲတွင်းနဲ့ထွက်နိုင်ဖို့ဆိုတာဇင်းတို့တွေစွန့်စားနိုင်တဲ့လူတွေနှစ်ဖက်မြင်ရှိတဲ့လူတွေရှိရတဲ့ဦးစီးပြီးတော့မှတေးသေးချာချာသိမြင်အောင်တတ်နိုင်သမျှဒီလိုအမြင်တွေပွင့်လင်းအောင်ဟောပြပြောပြပြီးတိုက်တွန်းပေးကြမှာတလေအဲ့တော့အခုဒီအရေးခင်းကတဦးတယောက်ကိစ္စမဟုတ်ဘူးတမိသားစုကိစ္စမဟုတ်ဘူးအဲ့တော့တနိုင်ငံလုံးကိစ္စဖြစ်တဲ့အတွက်မိမိတို့ရဲ့သက်ဆိုင်ရာအသီးအသီးသောအုပ်စုတွေမှာခေါင်းဆောင်ဖြစ်တဲ့လူတွေဟာကိုယ်တိုင်ကလည်းခေါင်းဆောင်ဖြစ်နိုင်တဲ့အနေထားရေချင်းရေအသွေးနဲ့ဉာဏ်ပညာပါရှိနေမှသာလဲက
Jana Mimi now like the ole, ye chin peed it. Now like the pit. Cause how Najama pit. Error Diniama wasn't of Georgina. Lulu, so lie. Wasn't of Sabima. Palo, Dab Georgia, let's say. Manota, so that a point go, but thought up punja, Pinago, where a digger, Dab punja. Error. Atan Natanzana did him no door. Council, Jonjo, Dima Lu. Error. Pinya, Pinya, Ura, digger, Dab punya. Take it, Anjara, Lu ye pillai. Wasn't of Pinya and digger mobu. Karuna teya surasa. Putu evi paham. Pinya jivata be karuna mapai. Tapa sonja be doka yama. Karuna pinya nakutwe. Uzeno lurema sambiazo brushi de lazo. Uzeno poda. Poda has sambia poku. Karuna ne pinyama. Tai sonja. Tuda pinya utai tabi pinya vessel in a. Tu lojena borimana yaki dobi bo. Lolo de ya home. Error laser gunnet when shout levy, payman singer can be shout babby, hop yarreswa. Did that a worry go? Didn't tea tida, tizibo drug, mahagaruna on it. Tabby dum, hog it. Error Uzenole, Luya loop chilla. Pinyata Garunaga, imitan yeji. Conna pony guayama, tow dore, down you siero yet. Sigan said jet. ไส้ก้องชีบ่ปฐมะนอกซ้อมบ่าสัตตพุอัตตมะตั้วลุถาราดาริหาอิมตันมันเนี่ยดีอนิถะบ่าวตั้วจิแล้วซอกูปรมาปิยะปิสสะกะอนิถาโกเปลี่ยนต้องตัดจิรออะล่ะอติปัญญาบ่าวติดาเลยกูเนผู้ซ้าผู้ตอกผู้กู้ตั้วสู่เลยกู้ตั้วจีบะติเนจ้าล่ะดาปยัตตนาก็ปรมาปิยะอนิถาโกจินสาเตีย เอ็มตันเนเรอนิทากรุณาเอ้อดิโกจินสาเตียสู่เราอุเจนว่าบาเปละกรุณาเตียอธิกถาตนากรุณาเอ้อกรุณาเนี่ยอภิเษกไดไปกูว่าหยังดิทุกข์ยောက်နေတဲ့ตัตวะริหลูဖြစ်ဖြစ်ตะไลสันเลတွေပဲဖြစ်ဖြစ်ทุกข์ยောက်နေတာทุกข์ยောက်နေတဲ့ตัตวะကိုမြင်လိုက်ရင်ကိုမိမိရဲ့စိတ်မှာယဉ်ထဲမှာတက်လက်လက်နဲ့တုံလှုပ်လာ တုံလောက်တက်ချင်းဝင်ကရုဏာလို့ခေါ်တော့အဲ့တော့ဒီလိုဒုက္ခရောက်နေတဲ့တတ္တဝါတွေမြင်ရတွေ့ရကြားရရင်ကိုယ်စိတ်မှာနေမသိထိုင်မရဖြစ်တော့ငါမှာဒါသူတော်ကောင်းစိတ်သက်ရှိပါလားကရုဏာတရားပြည့်တဲ့သူတော်ကောင်းစိတ်ရှိပါလားလို့တော့ဒါတနည်းအားဖြင့်ပေးတယ်နဲ့တိုင်းလို့ရတယ်အဲ့တော့ဒီကရုဏာတရားပြည့်ရင်မှာမဟုတ်ဘူးကရုဏာဆိုတာ ဟရယကံပနံတတိတာတုနံနော်ဟရယကံမံကံပတိတိကရုဏာဆိုမှာကရုဏာဖွင့်တယ်ဆိုမဲ့အဲ့ဒီအဖွင့်အပြင်သူကပါဆိုပရဒုက္ခအဲ့တော့သူတစ်ပါးရဲ့ဒုက္ခကိုဘာလို့ချင်လဲဆိုဟိန်တတိဝိနာတိတိကရုဏာလို့ဆိုတာအဲ့တော့သူတစ်ပါးရဲ့ဒုက္ခတွေဒီလိုခံစားရုံနဲ့မကဘူးနားဘလောက်ကယ်ပေးရမလဲ နံပါတ်1ကခံစားတယ်ဟုတ်ပြီကဲတဲ့နဲ့ကဲထိုက်တယ်ငါကဲပြီးရမယ်ဒီလိုပုံကိုယ်တွေတွေ့နေအောင်မှာကိုယ်မှာနေမသိထိုင်မြအဲ့စားမွန်အဲ့မပြောခံစားနေရရင်ဒါကရုဏာတရားတတ်ဝင်တယ်ကိုယ်မှာကရုဏာတရားရှိတယ်ဆိုမှတိုင်းလို့ရတယ်လို့တကယ်ကရုဏာကြတော့တတ်ဝင်ရုံနဲ့မကဘူးခံစားရုံနဲ့မကဘူးကဲမှကျင်တဲ့စိတ်ပါတဆင့်တက်လာဒါကရုဏာအစစ် အဲ့တော့မြင်နေတွေ့နေကြားနေတဲ့အချိန်မှာငါဘလို့ကဲနိုင်မလဲဘလို့ကူနိုင်မလဲဆိုတဲ့စိတ်တွေနဲ့လောက်ကြအဲ့ဒါမှသာလဲတကယ်လူသားအစ်စ်ခုဒီဥရောပနိုင်ငံနဲ့ကမ္ဘာနိုင်ငံတော်တော်များများမိမိတို့ဆွေမျိုးတော်တာလည်းမဟုတ်ဘူးလူတွေမကဘူးတိရစ္ဆာန်တွေအတွက်ပါဘာလို့လဲဒီကရုဏာတရားရင်မှာထားပြီးတော့မှလူသားဆန်နှုံးနေနေထိုင်နေကြတာ အင်မတန်ဒါဦးဇင်းတို့တရားသဘောနဲ့ကြည့်ရင်သူတို့ကမှတကယ်ဆာလာပေလာမဟုတ်ပေမဲ့တွားနေတာနဲ့ကျင့်နေတာတွေကဒီဆာပေလမ်းကြောင်းထဲမှာရောက်နေတာ
Uzeno Pamabi in Etaga Sape Lanjong Boma Chine Vidoma, let to in a king quadrupsin air and eat up shed. Ero Solo Genaga Pao Solo Ralesway, a cool tapape, tapakan the marine, so long can the marivo, diga sojana power. Tolan Yega Dore Kuda Yejanga the Pibian Yenlavi. The Choniarima, Pieni Jara, Midazula, a pay day, a may day, Midazula day, the Chore Kale, meet the web part of where it picture. You are yet Nesiam sheep, a Misho Kaya. Dari Jani Yara go away. Go come ya. Maku ni de bien. The Pagarima. So long cani, a dragaro. Saga Sabaga, yet TV, Abbe Nidida. Darim go Uzenola. Social media area, meaning twin, a jani area. Beham mare, beham man at he. Masomcha Najau. The chore, the pack and the mare jar of Babchil. Angama mati data. Ero, name yet, time yet, some yet, talk me. Tuam yep, yo me. Jenna Lure. Go never sign the lure. Ero, Georgiana, Ludazi, Shijava, Georgiana. Ludazi, shin, Yangjamara. Doka young need a ludego. Tut nine the lock. Gay java, go java. Ero, Mimi wrote the pack gampsin need arima. Napak Niamchiao. Din yampin yago. A deep in yana, they chap point me java. Ero, payaging a zone long gans or aga. A cool and eat how lemma tibu. Law and a galem tibu. Thandy as well empty. The pack ganja a poor drop bed. A cool and eat chaba tia. Nang tani alam tibu, naga kum tibu. Di luar ema, kuar ema, ku jenis hati ya tuan biro ma. Keruna ne pinya apa no? Tuan biro ma, oh dori, dori ya, suiram yurori, luda cincin, tu bama biro ya bido bida cincin ni, doka yang ni dah, doka yang ni dah ngaruh benar ek kunai mle, benar dari kunai mle sura, segi ni, tuan biro ma kunai jawab si, no? Diga Piojana, Ludasan and Java Zilu, where Dilu Piojana. Erotinama, Ludasan Bosura, within in a Piojana, Pinyar in Pobabu, Ero Krunava, Babu, Luvare, Pinyane, Gruna, Dwema, Dalin, Luda, a sip chimava. Ero Ditearima, Luda, a sip chipidoma, Mimi, a horrid dola yima, Yadala, Nayari, Baba, Ero, where on Yerga Ganaway. Ero Tama deai, the Pipine, Nino Lavi, Aji Lavi, Gitwa Lion, Adama the Madi, the Pipine, May Maybe, Piaguedama, Tona Chibare, Tama Aji, Adama, Deta in one nine, Ero, Tama the Mare, Aji Lion, Adama di, Deta, Mimjang Nimare, Daja Mulo, Mimido di, Tamago, Chicken, Nita, Mian Nobidoma, Tama the Mare, in Ajitwa, Susin Nijabase. Susin nine and me, Adama Gule, no, Nilandaja, Thoughten, Shinlin, Nijaba, Zelo, Titoin, and a good Tamada, guess as like a wine or Timaver, a song that like Barret.